မင်္ဂလာပါခင်ဗျာမြန်မာ့ຫນွေဦးခရိုနီကယ်ဇွန်30ရက်မြင်ကွင်ရှမ်းမြောက်ကစစ်ဘေးရှောင်တွေရဲ့အကြက်အတဲတီဘုံနဲ့ကြောက်ဝင်းအကြကဖောက်ခွဲချိုးဖျက်ခံထားရတဲ့တရားတဆင်းရဲ့စောင့်မတ်တဲ့စင်ကြီးရှောမှာလူတွေစင်းတက်နိုင်ဖို့ကြိုးတချောင်းကိုချီနှောင်ထားပြီးတော့ကြိုးကိုတွဲဆင်းနေတဲ့သီလရှင်ငယ်စေဘာကန်းရဲ့ပုံကိုဖုံးနဲ့ရိုက်ကူးထားတဲ့ဓာတ်ပုံတစ်ပုံကလူမှုကွန်ရက်မီဒီယာမှာပြန့်နှံ့လာခဲ့တာပါနောက်ဓာတ်ပုံတစ်ပုံကတော့လမ်းမလျှောက်နိုင်တဲ့ကျမ်းမာရေးမကောင်းသူကလည်းအဆိုပါတရားမှာကျိုးနဲ့နောက်ပြန်ရှော့ဆင်းတာကိုလူ3-4ဦးကဝိုင်းကူညီဖေးမနေကြတဲ့ဓာတ်ပုံဖြစ်ပါတယ်ဒီဓာတ်ပုံတွေကိုမြင်ရတဲ့အခါမှာဒီဘောကြောင့်မဲအဆရှိတဲ့ရှမ်းမြောက်ဒေသကဖုန်ကြီးကျောင်းသီလရှင်ကျောင်းတွေကဖုံးတော်ကြီးနဲ့သီလရှင်တွေလည်းစစ်ဘေးတင်းရှောင်ရတဲ့အထယ်ပါဝင်နေတယ်ဆိုတာကိုပေါ်လွင်စေတာဖြစ်ပါတယ်တာမန်လူလူတွေတင်မကပဲဗုဒ္ဓဘာသာဖုံးတော်ကြီးကျောင်းတွေပါတင်းရှောင်ကြရတဲ့အနေအထားစစ်ပွဲလိုင်းကအလုံးသိမ့်ကြုံတိုက်စားသွားမယ့်အနေအထားမျိုးဆိုတာကိုသတိပြုမိတယ်လို့သီလရှင်ငယ်တွေရဲ့ရုပ်ပုံမြင်ရတဲ့အခါမှာလည်းဒီသီလရှင်ငယ်တွေဟာဘာသာရေးအကြောင်းတသက်ကြောင့်မဟုတ်ပဲပြည်တွင်းစစ်ကြောင့်သီလရှင်အဖြစ်ကိုရောက်လာရတဲ့သူတွေဖြစ်တယ်ဆိုတဲ့အချက်ကိုလည်းမတွေးမိပဲမနေနိုင်ပါဘူးဆယ်စုနှစ်တစ်ခုမကကြာရှည်လာနေတဲ့ပြည်တွင်းစစ်ကာလတွေအတွင်ကြေးရွာတွေမှာလူမျိုးစုလက်နက်ကန်အဖွဲ့တွေကလူသစ်စုဆောင်တဲ့အခါအမျိုးသားဒါမကအမျိုးသမီးပါစုဆောင်တာတွေရှိခဲ့တာကြောင့်မိဘတွေအနေနဲ့မိမိတို့သားသမီးအရွယ်မရောက်ခင်ကတည်းကဗုဒ္ဓဘာသာဖုံးတော်ကြီးကျောင်းသို့မဟုတ်သီလရှင်ကျောင်းတွေမှာသာသနာဝန်ထမ်းအဖြစ်ထည့်သွင်းပြီးတော့ပညာဆက်လက်သင်ယူခွင့်ရအောင်စီမံလေးရှိကြတာပါမြန်မာနိုင်ငံအနှံ့အပြားကဖုံးတော်ကြီးကျောင်းသီလရှင်ကျောင်းတွေမှာကိုရင်ယဟန်းနဲ့သီလရှင်တွေအရေးအတွက်ကြာလီများလာလီဖြစ်နေခြင်းဟာတိုင်းသားဒေသတွေမှာစစ်မှတ်ဖြစ်ပွားနေတယ်ဆိုတဲ့အချက်ကိုထင်ဟပ်စေတာလည်းဖြစ်ပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းတောင်ပိုင်းမန္တလေးပခုတ်ကူတို့ကစပြီးတော့မြန်မာနိုင်ငံတောင်ပိုင်းမွန်ပြည်နယ်ကရင်ပြည်နယ်တွေအထိဖုံးကြီးကျောင်းနဲ့သီလရှင်ကျောင်းတွေမှာတိုင်းသားဒေသကကိုရင်သီလရှင်ဝစ်လာသူအများအပြားရှိတယ်ဆိုတာအများသိရှိပြီးသားကိစ္စတစ်ခုလို့ဆိုနိုင်ပါတယ်။ရခိုင်စေစုနှစ်တွေအတွင်းရှမ်းမြောက်မှာဖြစ်ပွားတဲ့စစ်ပွဲတွေကြားမှာဖုံးတော်ကြီးတွေဖုံးတော်ကြီးကျောင်းတွေကိုနှစ်ဖက်စလုံးကတိုက်ခိုက်ခြင်းမရှိကြဘဲနဲ့ကြေးရွာတွေကနေထိုင်သူတွေအားလုံးစစ်ဘေးတင်းရှောင်ကြရတဲ့အတိုင်းရွာရဲ့ဖုံးတော်ကြီးကျောင်းကဖုံးတော်ကြီးတွေကတင်းရှောင်ခြင်းပြုစရာမလိုပဲကြံနေခဲ့ကြတာမျိုးဖြစ်ပါတယ်။အဲဒီကာလတွေကနှစ်ဖက်လက်နက်ကန်အဖွဲ့တွေအနေနဲ့ဖုံးတော်ကြီးကျောင်းတွေကိုရန်ရှာခြင်းမပြုဘဲနဲ့တခါတရံရွာမှာကြံခဲ့တဲ့ဦးစင်းသူမဟုတ်ဆရာတော်တွေရဲ့ဆုံးခွန်ကိစ္စတွေကိုပင်လင်းလက်နက်ကန်အဖွဲ့တွေကလူဒန်းတာမျိုးတွေရှိခဲ့တာဖြစ်ပါတယ်။ရခိုင်အတိတ်ကာလတုန်းကရှမ်းမြောက်ဒေသရဲ့မိုင်းငေါ်မြို့အနီးကကြေးရွာတချို့နဲ့ကြောင်မဲမြို့နယ်တဲကအချို့ကြေးရွာတွေမှာရှမ်းလက်နက်ကန်တက်တအောင်လက်နက်ကန်တွေနဲ့စစ်ကောင်စီအကြားတိုက်ပွဲတွေဖြစ်ပွားခဲ့တာတွေရှိခဲ့တာပါ။အဲဒီကာလတွေတုန်းကကြေးရွာတွေမှာအခုလိုတရွာလုံးမိရှုခံရတဲ့အဖြစ်မျိုးအရက်သားတွေတသနာဝန်ထမ်းမယွေတိုက်ခိုက်တပ်ဖြတ်တာတွေအလွန်နှေးပါခဲ့တာတွေ့ရပြီးတော့ဖုံးတော်ကြီးတွေအနေနဲ့စစ်ဘေးရှောင်ရသူတွေအစုတည်းမပါဝင်ခဲ့ကြပါဘူး။အခုတစ်ချိန်ဖြစ်ပွားတဲ့ပြည်တွင်းစစ်မီးကအဲဒီကာလတွေတငွင်းငွေလောင်ကျွမ်းနေခဲ့တဲ့ခေတ်ကာလတွေထက်အစများစွာဆိုးရွားပြီးတော့ပျက်စီးမှုအနေနဲ့လဲမနိုင်ရှင်နိုင်လောက်အောင်များပြားတယ်လို့အရက်သားအသက်ဆုံးရှုံးမှုလဲအများဆုံးကာလတစ်ခုလို့ဆိုရင်မှားမင်မထင်ပါဘူး။ရခိုင်မှာကရင်ဒေသမှာမွန်ကရင်သခိုင်းနဲ့မကွေးတိုင်းတနင်္သာရီတိုင်းတို့လိုဒေသတွေမှာလဲစစ်ဘေးရှောင်တင်းကြရတာတွေရှိတယ်လို့ထိခိုက်သေးဆုံးမှုတွေလဲရှိနေတာဖြစ်ပြီးတော့အမှန်တော့မြန်မာနိုင်ငံဘယ်ဒေသမှာမဆိုစစ်ဘေးရှောင်ရတဲ့အဖြစ်ကတာမန်အဖြစ်ပြက်တစ်ခုတစ်ပွဲယူဆလာကြတဲ့အနေအထားလဲဖြစ်လာခဲ့ပါတယ်။ဇွန်လနောက်ပိုင်းမှာစတင်လိုက်တဲ့မြောက်ပိုင်းမဟာမိတ်ညီနောင်၃ပွဲကတော့တရားဝင်ထုတ်ပြန်ထားတာမတွေ့ရသေးပေမဲ့လည်းသတင်းမီဒီယာတွေနဲ့အချို့သောလေးလာဆောင်ကြည့်သူတွေက10/29စစ်စင်ရေးရဲ့အဆက်ဒုတိယလိုင်းလိုအမည်ပေးထားကြတဲ့ရှမ်းမြောက်ဒေသရဲ့ဒုတိယအကျော့စစ်စင်ရေးမြို့သိမ်းတိုက်ပွဲတွေစတင်ပြီးတော့ရက်အနည်းငယ်အတွင်းမြို့တွေဘော်ကိုလက်နက်ကြီးကြီးကျရောက်လာတယ်လို့လေကြောင်းတိုက်ခိုက်မှုတွေလည်းနှင်းမြန်စွာရောက်ရှိလာပြီးတော့ဒီဒေသကလူထုတွေအနေနဲ့စစ်ဘေးကနေရုတ်တရက်ရှောင်တင်းကြရတဲ့အဖြစ်တွေဖြစ်လာခဲ့တာပါ။ရှမ်းမြောက်ဒေသအနေနဲ့အခြားဒေသတွေထက်ထူးခြားတဲ့စိန်ခေါ်မှုကတော့မြို့ကနေထွက်ခွာမဲ့လမ်းကြောင်းတွေနေပြီးတော့အဲ့ဒီလမ်းကြောင်းတွေကိုစစ်ရေးရည်ရွယ်ချက်နဲ့လက်နက်ကိုင်အဖွဲ့တွေကဖျက်ဆီးလိုက်တဲ့အခါမှာကားလမ်းတွေကိုအသုံးပြုခွင့်မပေးဘဲပိတ်ထားလိုက်တဲ့အခါမြို့နေလူထုအတွေအယူမီးဝိုင်းအဖြစ်မျိုးကြုံကြရပြီးတော့အချို့လဲမြို့ကနေထွက်ခွာရှောင်တိမ့်မဲ့စိတ်ကူးကိုစွန့်လွတ်လိုက်ကြကကို့နေအိမ်မှာပဲနေကြဖို့ဆုံးဖြတ်လိုက်ရတဲ့အနေအထားမျိုးလဲဖြစ်လာခဲ့တာပါ။မြောက်ပိုင်းလက်နက်ကိုင်မဟာမိတ်အဖွဲ့အနေနဲ့တော့အခုတကြော့စစ်စင်ရေးမှာနေမြေထက်မှန်တင်းယူနိုင်ရေးမြို့တွေတင်းယူနိုင်ရေးမြေပြင်ဆက်သွယ်ထားတဲ့လမ်းကြောင်းတွေပိတ်ဆို့ရေးကိုသာအာရုံစိုက်ပြီးတော့တနိုင်သမျှအမြန်ဆုံးတင်းယူဖို့လက်နက်နဲ့လူအင်အားအကုန်သုံးကာတိုက်ခိုက်နေကြချိန်ဒီဒေသထဲမှာနေထိုင်နေကြတဲ့သာသနာ့နယ်ပယ်ကသူတွေအပါအဝင်လူထုတွေအနေနဲ့အသက်ဘေးလွတ်ဖို့ကိုသာပထမဦးစားပေးထားပြီးတော့တင်းရှောင်နိုင်တဲ့အခွင့်အလမ်းတွေကိုဖမ်းဆုပ်ကာအသက်ဘေးလွတ်ဖို့ကြိုးပမ်းနေကြရတဲ့အနေအထားလေးဖြစ်ပါတော့တယ်ခင်ဗျာ